တရားအားထုတ်တယ်ဆိုတာအနုတ္တယပုံမီကနေပညာပုံမီကိုမိမိတို့စိတ်ကလေးကိုကြောင်းလဲပြီးတော့ပေါ်တယ်အဲ့တော့အနုတ္တယပုံမီသူဥဆောင်တယ်ဇေယျဥဆောင်တယ်ဟင်ပညာပုံမီကမိမိဇေယျရဲ့အစဘုဒ္ဓိပရိုက်ကိုခေါ်တဲ့ပညာဥဆောင်တယ်ဟုတ်ကဲ့အဲ့တော့တရားအထုတ်တယ်ဆိုတာယောဂီကိုကြည့်နေတဲ့ဘုရားတရားကလည်းပညာတရားကြောင်းအောင်ပါပဲ။ဒါပဲထင်ပါလား။ဘုရားကတော့ဒါယောဂီကလည်းကိုလက်ထက်ကိုလက်ထက်မှအတီးတီးပြီးပြီးကိုယ်တရားကြီးနဲ့ကိုညီလေးနဲ့ကိုဝါဒနာလေးနဲ့ကိုရှင်းနေကြပါလား။အဲ့ဒီရှင်းနေတဲ့အာဟုတို့ပါတော့အဲ့ဒီသိမ့်တဲ့ညီသိမ့်တဲ့ဇယိုက်သိမ့်တဲ့ဝါဒနာကိုတွဲနေတယ်လေကိုစိတ်ကလေးကိုတတိယကွဲယူပါလား။ဟင်ဒီကံကအင်းမြင်ကြရဲ့ဝါဒနာကတခြားမိမိစိတ်ကတခြားဖြစ်သွားအောင်လို့ရတယ်ဖြစ်သွားပြီးဖြစ်သွားတော့မိမိပင်ကိုယ်စိတ်ကလေးကိုပညာတရားပဲကိုပူပေးရပါဟင်အဲ့တော့အဲ့ဒီအနုတရားဘုံမိမပညာဘုံမိတို့ဒါသာလို့ပြောတာပေါ့လေဟင်ဆိုတော့ဘယ်ကြီးလိတာနေပေကနေဒီပညာနေပေတို့ဒီလိုဆိုလို့ရှိနေတာပေါ့ဟင်ဟင်အဲ့တော့တို့ဒီမှာပြောလို့ရှိရင်တော့ယောဂီတို့ရဲ့လက်ရှိတရားကနေပြညာဇေယျတို့ပြီလို့တင်တယ်။အဲ့လိုကြောင်းတဲ့နေရာမှာယောဂီတို့လက်ထဲမှာရှိနေတဲ့သတိကတော့ရယ်။သူကတခြားနှကြောင်းလို့ရောက်သတိနဲ့ကြောင်းအောင်ပါတယ်။ဟုတ်ကလား။သူတခါလည်းပြောခဲ့ဘူးတယ်တင်တယ်။ကိုယ်သမထဝိပဿနာဘာဝနာသမထောင်းပေါ့။ဟင်။အဲသမထဝိပဿနာဘာဝနာပြောရမှာပေါ့လေ။ယောဂီကိုကိုရှုမှနေတာသမထမဲမဟုတ်ဘူးလား။ဟင်။ဟိုအရင်ကပြောဘူးလားဘာလို့တိတိအင်ဒါလေးကသိရုံတည်းကောင်လေသူတို့မှုတရားမှာဟိုရုပ်ဖောက်ပြန်လို့နာငါလိုက်ပြီးတော့အမှုကိုပေါ်ပေးရတာပါသူတို့မှုနာဖောက်ပြန်လို့စိတ်ကစားလို့ယုတ်ကလိုက်ပြီးတော့အမှုပေါ်ပေးရတာပါဒါနှစ်ခုကိုပါရမီကဲကိုကျက်ဦးနဲ့ကျက်ပေါ်ပေးရတယ်နော်ဟင်ကျက်ဦးနဲ့ကျက်ပေါ်ပေးတာသာတည်းပါဒီကဲဘူးချင်းဒီပို့ယူပြန်သားကျုံနဲ့ကျက်ပေါ်မှာသာဘူးဘုရားကြီးကယုံနဲ့ငံကျုံပြီးတော့ကျုံနဲ့ကျက်ပေါ်ပြီးလားအဖို့ကဘယ်ဟာသာဘူးဘုရားဘယ်ဟာသာဘူးလားကျုံကညစာဖြစ်သလားကျက်ပေါ်မှာညစာဖြစ်သလားဟုတ်အကောင်ရှိတဲ့ဒုဥမရုံဖို့ဟင်အကောင်ရှိတဲ့ဒုဥမရုံဖို့ဟုတ်ပြီဒီကစားအားလုံးမိလာကြ။ဟောဘယ်သူတို့မဖြစ်နိုင်ဘူးညာ။ဟုတ်ပြီ။ဟောဘုတ်နေသေးဘူးတခုကတော့ဘာကောက်ကြအစားပေးတာဗျအဲ့ဒီတခု။ကျမ်းသွားပါ။အိုမဘယ်ကအကြောင်းကျိုးတို့ဒီကိုယ်ကလည်းတော့ပုံပြီးတောင်းနေသူ။ဟင်ဟင်ကိုဒီမှာလဲဟင်။ဟောမခဏလာကြမှာဒီခင်ဗျာ။ဟုတ်ကောင်းကခင်ဗျာ။ဟင်ဒီကြတဲ့ကြီးတာလည်းမဟုတ်ဘဲနဲ့။ဘုံဖင်ကတော့ရမှာတော့ညာ။ဘုရားသာသာကြီးတို့ရှိဦးမှာပေါ့ဗျာခင်ဗျာဘုရားသာလို့မင်းတို့ညာဘုရားရတာမင်းတို့ညာတယ်ဘုရားတင်တယ်ပုံသာလို့ပေါ်ပါလေဒီကဘာမှာကိုကျုံနေကျကောင်းပေးရတာသတိကြီးလို့လို့ပေါ့ဟင်တို့ဒီမှာလဲဟိုယုံနာနှစ်ပါးကြီးတွေထဲမှာသတုကသတယ်သံဃာဘေကသတယ်တယ်ဘဝဘေကသတယ်တယ်ခုလက်ရှိတစ်ခုရဟာလဲဝင်နေတစ်ခုမှာလဲဖြစ်နေတစ်ခုကဘဝပဲလေအဲ့တော့ဖြစ်ပင်ကိုဘောမဆိုဖြစ်ပင်ကိုပြောနေတာဟုတ်လားဟင်အဲ့တော့ဝင်နေတဲ့ကိုယ့်ရဲ့ဖြစ်ပင်မှာလည်းလမ်းကြည့်လိုက်ဟေးအဲ့မှာကျက်ပုံနဲ့ကျက်ပုံရှိတာပဲဟုတ်ရလားရှိနေတယ်အဲ့အတင်းအယုံနဲ့ကလာတက်ခဲ့တဲ့ကာလလည်းကျက်ပုံနဲ့ကျက်ပုံရှိတယ်ရှိနေတာအဲ့ဒီအမှုတို့သိရတာဟုတ်ပဲဒါမှမဟုတ်ကမထောက်ပြတာမဟုတ်လားအဲ့တော့ဒီဒီယုံနဲ့နှစ်ပါးလေးတရေလို့တရေခါမင်္ဂလာပုဝတ်စားရတယ်ဒီလူဘဝကိုဘာဆောင်ရတယ်ဆိုတဲ့ဟုတ်ကလားဒီလူဘဝကိုဟိုရုပ်ဖန်ပြီးလို့ရခဲ့တာတော့စိတ်ဖန်ပြီးလို့ရခဲ့တာဒီမှာဟင်သွဲကြောင့်ဒီဒုက္ခရခဲ့ပါတယ်ဒီသွဲရတယ်မမြင်ဘဲနဲ့ဘယ်လိုလုပ်ဆွဲလို့ရမလဲမကြားဘဲနဲ့ဘယ်လိုလုပ်ဆွဲလို့ရမလဲဟင်ဟုတ်ရအဲ့တော့ဘုမင်းတို့ကြားတော့အာယုံကြောင့်ဟိုအမြင်ကြားတယ်မျက်စိကနေတော့အာယုံဖမ်းလို့ရခဲ့ပါတယ်ဆိုတော့ကိုယ်ကမခံအစိတ်ကမခံစားမပြီးဘဲနဲ့ဘယ်လိုလုပ်ဒီဟိုမျက်စိကတော့ကြည့်ရုံနဲ့ရမှာလေလားကိုယ်စိတ်ကခိုင်းလို့လည်းကြည့်ရတာမျိုးပေါ့အဲ့ဒါသူတို့တို့ကဘယ်လိုမှသိလို့မရတယ်ဗျာသူတို့ကသာလည်းပဲဆိုရင်အဲ့ဒါယောဂီတို့ယူပွက်တွေကသိလို့ဟုတ်ကလားအဲ့ဒီဒီညံတပါးပြီးတရားလို့တရားခံနေတယ်။ဟင်ဟိုကြားကအာယုန်ဒီသတိကံနေတယ်။ကြောက်လို့ဒီမှာကြတော့ဟိုနာတိဝါရှုလို့ချင်းအတွေ့အာရုံနော်။ဒီလေးရဲ့အတွေ့အာရုံကနမငါပုတ္တဘဝလို့ခေါ်တယ်။ပုတ္တဘဝရောမဟုတ်လား။
era di tutti i portati di camere, tu la madre di chi io ne ho dato la mobla, e gli occhi di tutti i lì, e altri di tenere. Era una banana di che metà ficcano gli occhi di Navia, e di tu e con gli uomini, se metà di tenere male, Navia ci vede gli occhi e con gli uomini, Navia c'è, e altri di lì, e rimane, trovalo, pensata, c'è in giro, la mia, trovalo, per Dio, e gli uomini, e con gli uomini, c'è in giro, เสียมาเนี่ยจังกรรมฐานเออธรรมฐานที่พูดเนี่ยที่กรรมฐานเนี่ยคือบาวนาที่พูดก็บาวนาที่พูดก็ถ้าแบบเออธรรมฐานกรรมฐานวิปัสสนาธรรมฐานภาวนากรรมฐานที่ตัวตรงมาเนี่ยเนี่ยก็กล่าวว่าเออธรรมฐานกรรมฐานตัวอยู่ที่กิริยาอยู่ที่พูดได้อย่างนี้แต่อีกอย่างนึงชั้นตายอยู่นี่ถ้าเราไปคิดตัวทางอันนี้เนี่ยเราดูอารัมภ์ดูบ้างลูกคนไปดูได้เลย เอ้ตัวที่วิปัสสนากรรมฐานจะเราเอาดอกอู้ไอ้ธรรมดาอาก้องลาดูกูติกลีกูไปลาบีคิดลาบีดูรู้จริงแต่ชั่วๆมามาสิเอ้ไอ้เราธรรมดาก็เนรินตามาปีนี้นาบีว่าที่เจริญปกปิดลีลาไอ้เว้นที่ถ้วยที่เว้นที่ถ้วยที่แต่ละที่แต่ละคนรู้จริงไอ้ที่ดูกูปกปิดชาเรนยาบีมาทุกสุดเลยที่อาวิปัสสนากรรมฐานเลยไอ้เราจะเราเล็กนุบ้าบ้างเนี่ย ยุ่งเหยียดพบยานนี้ได้ตัวจริงมุยาลักษณะเนี่ยนายเนี่ยตีนี้ได้ตัวจริงมุยาลักษณะเราทำชีวิตนะตัวจริงอันนี้เราอาชีพไม่ใช่พบชาเยี่ยมไม่เยี่ยมตัวเรื่องพบชาก้องก้องตัวเรื่องพบชาไปไม่ไปตัวเรื่องพบชาเอ้ยพบชาที่ยามาใช่ไหมยาพบกลับยาแต่เจ้าอุปนัยธรรมชาติเนี่ยเอ้ยอุปนัยธรรมชาติเนี่ยกูที่เดียวที่เดียวประมาณ ที่อยู่ที่ดูแลจุบลีพบยานนี่แหละตบวัดตบวาวันลักษณะที่นี่แหละนางนี่แหละโอ้ที่นี่แหละตบวัดตบวาวันลักษณะตัวนักบุกคนจะเราไปข้าวกล้องดูยิ่งกว่ามีใจดีมาบ้ามาโน่เฮ้ยเฉียนยิ่งวันยิ่งกว่ามาเฮ้ยเฉียนยิ่งวันยิ่งกว่ามโน่เฮ้ยตะโกยอยู่ยิ่งไม่ยิ่งทำอะไรไม่ดีอะมาเฮ้ย ก็ยังหาใจอยู่ว่ามันก็ยังหาใจอยู่ว่าเออโอ้ยเจ้าหนูโมยเฮ้ยที่ยังไม่รู้เฮ้ยแล้วก็รู้แต่แล้วก็อะไรเขาไม่รู้อะไรแบบนี้ไม่ใช่ที่เรียกว่าเนี่ยเฮ้ยเฮ้ยไม่ใช่ที่เรียกว่าเนี่ยแต่เราดูแล้วก็เป็นแบบเราหาไม่ใช่ตัวไม่ใช่ทีนี้มาว่าที่ที่เรียกนั่นคือลูกของเราเลยก็จะหาไม่ใช่ตัวที่ป่าว เฮ้ยรู้มาไม่รู้เนี่ยพวกอะไรที่อะไรเนี่ยที่อะไรพวกอะไรเนี่ยเฮ้ยเจ้าหนี้เราจะขายแล้วเจ้าหนี้วางได้ไหมที่เนี่ยตู้ก็มาเนี่ยโอ้ที่บ้านโม่มันวางได้จังเลยตัวเราเพี้ยนช่างเนี่ยเอ้ยที่จะไปลาบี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 ลา
ဟာကြီးကိုတခါလဲတမွာချင်းတမွာချင်းတော့ကြောက်ဘူးတိုက်ကြရမှာဖြစ်နေဟဲ့ဟင်အဖုံဖုံလေးကြည့်ရင်အလုံးလုံးလေးကြည့်နေမှာပေါ့ခင်ဗျားတို့ဒီကွဲနေဘူးဟင်အဲ့တော့ဒီလေးကိုချူရရောခင်ဗျားတို့ဟိုဒီနမကြီးဘောပေါ်ရပါလေချူကွဲနေမှာဖြစ်တဲ့ကြောင်းသုံးဖို့စိတ်ရှင်ကြည့်ကြောင်းပုဂ္ဂလာကြီးသုံးဖို့စိတ်ကြည့်ရတော့ကြီးနေတဲ့ကြောင်းကိုကြားတယ်နမိတ်မို့သူ့ကိုတမာရင်းနမိတ်ကြီးလုံးတော့ပုဂ္ဂလာကြီးအဲအဲ့လိုသမားရင်းနဲ့ကြီးချူဝင်မှာတိတ်တဲတော့ပေါ်လာပြီဟုတ်ကဲ့အဲ့ဒီချိန်မှာဟောဝင်ဝင်လေးတစ်ခုရဲ့ဖြစ်ပြီးအဲ့ဒါတဘောပါဗျာဆောက်လေးလေးတစ်ခုရဲ့ဖြစ်ပြီးတဘောပါဗျာဘဝတော့ဖြစ်ပြီးမှသူ့ပါတဲ့ညာဒီလူတယောက်နဲ့ပြောရင်တော့ပဋိသင်္ခါနေနေတဲ့ချိန်ကနေသူဒီသိသိွင့်ဟာတဘောပါဖြစ်ပြီးဒီကံတခုသူဖြစ်ပြီးပေါ်မှာပေါ်လေးဒီကနေ့ဝင်အစွဲကြရပေါ်လေးကံကောင်းဖို့ဘယ်နဲ့တက်တကြဖို့နတ်ဖြစ်သိနေလို့ဘုရားဘယ်တော့ဖြစ်ကြဖို့ဖြစ်သိနေလို့ဒီအဲ့လိုလေဘဝဖြစ်နေကြီးကအကြီးကြီးရှိတယ်အကြီးကြီးတွေမှလည်းအကြံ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 တင်တယ်ဖြစ်နေမောင်းများပါလေးတွေသူ့ပေါက်တာလေဟင်ဒီမှာတော့ဝင်ပြီးထွက်ပြီးလေးနဲ့ပြောရမှာပေါ့ဟုတ်ကဲ့အဲ့တော့လေလေးတစ်ခုရဲ့တွန်းနေတဲ့ဖြစ်တယ်လေးဟာဟောသူ့ရဲ့သံတတိပညာလားဖြစ်တယ်လို့ခေါ်ပါလားအဲ့ဒါလေးဟာလေလေးရုပ်တစ်ခုရဲ့တွန်းလာမှာရှင်ယုံရှင်ယုံရှင်ယုံပြည့်ပြည့်ကြဟောလုံးလုံးဒီသာသာတို့ရှင်ယုံရှင်ယုံပြည့်ပြည့်ဟောလုံးဒီလုံးဒီသာသာတို့
အပူလို့ပဲပြောလို့ရှိရင်တော့ဆယ်ပြီရှိတယ်လေဆယ်ဆယ်ပြီရှိတယ်မနေ့ကသွားပြီးတော့ဟိုရေကြနေလို့သွားကြည့်6ပေးဟုတ်ကလားနေ့ခဏနိုင်သွားကြည့်6ပေးညနေခဏနိုင်ဟို6နိုင်သွားကြည့်တော့6ပေးကြောက်လားဒါ ਈ မရောဘူးပေါ့ကြောက်လားဘူးဟုတ်ပြီလားမရောဘူးလေဒါ ਈ မရောဘူးတော့ဘာဖြစ်လို့လုံးလဲပါတယ်တို့ကဖတ်ကြလာရဲ့မနေ့ချောင်းလိုက်ကြည့်တဲ့ဒီကဟိုကြည့်ပြီးတော့ကြောပေးနေတာကြည့်ဦးမှာဟာဟိုနောက်နောက်ကြီးကြီးကသားဆိုးနေလို့လေဟင်ကြည့်ကြည့်ရတော့တုံတုံတုံတော့ပါပဲတော့ဘာဖြစ်ပြီးညောလူတယောက်ငါးပေးကျင်မှာငါးပေးကျင်မှာပဲဒါပဲပဲချင်းကြည့်ကြည့်ချောပေးမှာပေါ့ကြည့်ချောပေးပဲမလျော်ဘူးပေါ့မလျော်ဘူးပေါ့ဖတ်တယ်တို့ကဟင်ဟုတ်ကရာဘူးရဲ့တိုင်ဝင်လေတစ်ချက်မှာပေါ့ဒီအဲ့ဒီဝင်လေလေးနဲ့အိညာသားတို့လားဟုတ်အဲ့တော့ဝင်လေလေးတစ်ချက်ပြီးပြရတော့မဟုတ်ဘူးကံတော့မပါဘူးလားအတိတ်ကံလည်းပါတယ်အခုကံလည်းပါဟုတ်ကဲ့စိတ်ကောင်းမပါဘူးလားဥရုရဲ့ဘုံဝင်ရောပါဘူးလားဖိုးတို့ရောကြီးလို့သားတာလည်းမနဲ့ကအဟာရရဲ့စသီကောင်းပါဘူးလားအဲ့ဒါလည်းကုနေပြည့်ပြီးနေတာလေအဲ့ဒီဝင်လေလေးတစ်ခုရဲ့ဟာလေအဲ့ဒီဟာလေးတိုင်မဲ့ဒီမှာလာတော့တို့တို့ပါတော့တာဏံမိကိဖြစ်နေတာကျုပ်ပုံရောသွားလေးပြီလားအဲ့ကဟုတ်ထူတာလေဒီခန္ဓာကိုယ်ကြီးလည်းပြက်နေတာဒီလိုပဲသင်္ကြန်ကြီးစီလိုကပြက်ပြက်ဒါလည်းကအသာတို့အသာတို့ဒီလိုထင်နေတယ်တခါလေအသေးသားကထင်းခဲ့ဒီဘက်ကလေးနဲ့ဟိုအင်းကိုကူကူကမေးတယ်အဲ့အနေတိုက်ခဲပြီးတော့ဖြစ်လို့ဟောမင်းဒီဘက်ကထွက်လာတော့ကြီးကြီးကအဲရက်ကြီးကြီးပြားလိုပဲနာနေတယ်အဲ့လားပြားပြားဒီခန္ဓာကိုယ်လေးလိုပဲတောင်းကြပြီးပြက်နေတာထင်တယ်ဟင်ကောင်းတာဆိုတော့လေဘယ်လိုလုပ်ကောင်းတာရောကြည့်ရတယ်နဲ့ဒီညတိကဘောဒီနာဘောဒီနှာခေါင်းဘောသွားကဘောဒီကြည့်လို့တဲ့နေရာရှိလားအာခင်ဗျားကြည့်ပြီးနေတာကြည့်လို့တဲ့နေရာတကယ်ရှိအဲ့ဒါခုနကတည်းကခန္ဓာကိုယ်လောက်သွားနေတာလေကြည့်ချင်အားကြီးရသေးသလိုနှောင်းဟာလို့နှောင်းဟာဒီတခါလေဝုန်းဝုန်းဝုန်းဝဲလာအဲ့ဒီမှာခုနကတည်းကအတိုက်တန်းနဲ့ခန္ဓာနဲ့တခါလေရှုံပြီးတူပြီးလေအဲ့ဒါနဲ့ပြင်ပြီးသွားနေတာဒီကျင်းရလုံးကျောင်းနဲ့ဟာပဲပဲအပူဝင်နေတဲ့ဒီမှာမင်းကိုမွေးမွေးလိုပဲလေဝင်လေလေးထွက်လေလေးပေါ်နေတာမဟုတ်လားအဲ့ဒီမှာဖြစ်ပေဟောတာနာအောတို့ပါတော့တန်တတိပညာအဲ့ဒါတို့အပေါင်းစုတင်မယ်ဟဲ့ဒီသမုဂ္ဂါတင်မယ်ပညာပုဂ္ဂလာကြီးအဲ့ဒါလေးသင်ကြအဲ့ဒီအရာလေးဒီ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 အဲ့ဒါလေးတွေပေါင်းစုတာတော့ဒီမှာတဏ္ဍာနမိကိလာဖြစ်နေတာလေဟဲ့လက်ကျိုးလေးကဲ့သို့ပုဂ္ဂလာအချောင်းလေးပဲလူကြီးညာလူကြီးတရုပ်ကြီးကိုပြောနေကြပြီလေဟုတ်ကလားတာနာနမိတ်အဲ့ဒီမှာတော့အချောင်းလေးနာမပညာတင်တာတင်တယ်အလုံးလေးတဏမပညာတင်တာတင်တယ်အဲ့လိုရှိနေတာပဲဟုတ်ကလားဗျအဲ့ဒါကတို့ရုပ်ထောက်ပြမှုနဲ့နာမ်ပြမှုဆိုတာလေးရဲ့အပေါ်မှာဖုံးထားတယ်ဗျဟုတ်ကြာဖုံးထားတယ်အဲ့ဒါကိုစိုက်အားကောင်းကောင်းနဲ့ကိုတကင်းအညာပါပါနဲ့နာမပါကြည့်ဘူးမပါကြည့်ပေါ့ဒီတတိလေးနဲ့ပဲခင်ဗျအဲတတိနောက်ကအတိလေးခင်ဗျတတိတိုင်းတော့အတိလေးကပြီးပေးရမှာခင်ဗျတတိတိုင်းတော့အတိလေးကပြီးပြီတတိလေးကအဲ့ဒါလေးကိုအပြင်းညာပါပါနဲ့ဒါလေးမျက်ချင်မပြကြည့်ပေါ့ကလားလက်မလွတ်တန်းကြည့်ချီတိချီတညာပြီးနေဒီနားမှာသူ့ပြုံပြီးပေါ့ကလားဗျပေါ့ကလားဗျဒီချီချီညာပြီးနေလေတဘူရပါပဲမမတော်ပဲနဲ့ပေါ့အဲ့တုံခါမောက်ဒီမှာသူ့ပေါင်းကြည့်တယ်လို့ရှိရင်ဒါလေးကတခုချင်းအပီလေးတွေဆွဲပယ်ပေးလိုက်ရင်ရှိရှိတိုင်းသေးမှာရုပ်ရှင်ပြမှုနဲ့နာဖြစ်ပြမှုလေးနဲ့ရုပ်ရဲ့သူမျိုးရလက္ခဏာနဲ့ဟိုတိနေတဲ့နာလေးရဲ့သူမျိုးရလက္ခဏာမမြင်နိုင်ဘူးလားဟုတ်ရဖုံးထားတဲ့အတော်လေးတော့ကိုဖယ်လိုက်ပါလေသူ့ကြီးညဖုံးတာပါဒီကတော့ကြီးညပေါ်ကသူ့ပရမတ်ကဟုတ်မှာပေါ့ဟုတ်ရဒီပေါ်ပါတော့ပေါ်လာရင်ညာငုတ်တော့မှာပေါ့ပုတ်ကလာတယ်သူတို့နဲ့ကမပြောသေးနဲ့ဟိုမပြောသေးမှာဟိုအဖွန်နဲ့အသားလိုလို့ပြောတာပဲဒီမပြောသေးမဲ့ခိုင်နေလို့ကိုသားတော့မှမရပဲလေအရာတော်မရှိဘူးသားနေတဲ့အချိန်မှာမပြောဘူးမရှိတော့ဘူးပုတ်ကလာတယ်မပြောဘူးဒီညာနဲ့ဥပမာပေးတာပါဗျာဒီအခြေတကရသားပြီးပရမနဲ့ဥပမာပေးတာပါဗျာပုတ်ကလာတယ်သူပေးတာလည်းဥပမာလေးလေအဲ့လိုတိုက်ကြရလို့မရှိဘူးလေဒီကနေ့လို့အဲ့ဒီပေါ်ပါခြင်းကြီးဖြစ်တယ်လေဒီကျေးဇူးတင်ပါဗျာကျေးရည်မိမူရာဖောက်ပြန်နေပြီခြေရည်ဒီရည်ပြည့်ပြည့်ပြည့်ကြွားပြီးနောက်ရောက်သာသူလာပြီဟုတ်ကလားဗျအဲဒီလေးကလည်း
ကျေယုတ်ကျေရင်ကျက်တော်လည်းသိနေရ။အဲနောက်ဆိုသာဒူလာတဲ့သာဒူလူပြီးမရဒီလိုတင်နေလား။ဟုတ်ကလား။တဏှာဥဒ္ဒရာအင်းကြီးဒီဟိုအတိုင်းဘက်ကတိုက်တယ်။သုတ်တိကံပေါ်မှာပေါ်လေ။ဒီဘက်ကပြောမှာပေါ်လေ။အဲတော့ခါလာရရောအင်းအင်းတင်တယ်။ပြီးတာရရောအင်းအင်း။ဟောတိုက်တယ်ကတော့အင်းအင်းလေးပုံတော့ခါလာရအင်းအင်းလေးပုံလာတယ်။ပြီးတာလေးလည်းပုံသွားတာ။ဟောတခါဟိုပြန်လာကြမိကတိုက်တာလေးကအထဲကပြန်တိုက်တော့နွေးနွေးနေတယ်ကြာ။အဲတော့ဒုက္ခသာရတော့ရုပ်ဖောက်ကြမှာနွေးနွေးလေးနဲ့ဖောက်ပြန်နေတယ်ကြာ။ပြီးတာလည်းနွေးနွေးလေးပဲပြီးတာဗျာ။ဟုတ်ကလားဗျာ။ဒီအဲတော့ဒီအာယုတိုက်ခိုက်တယ်လို့ရုပ်ဖောက်ပြန်နေပြီ။ရုပ်ဖောက်ပြန်တယ်လို့နံပြနေပြီ။ဟုတ်ကလားဗျာ။အဲဒီမှာအေးထီနဲ့အေးထီနွေးထီနဲ့နွေးထီကကြည့်လိုက်လို့ချင်းရင်မကြီးတိုင်းနဲ့ဟောသူ့ကိုဒီကြာကြည့်နိုင်မှာပုတ်ကလည်းမကြီးကိုင်းအောင်လေတေးပြီးနဲ့တေးချီလေပုတ်ကလားအဲဝေးချီနဲ့ဝေးချီလေပုတ်ကလားကမကြီးကိုင်းနဲ့ဖို့တင်တယ်ဟင်မကြီးကိုင်းကတော့ဖို့ရောက်လို့ပဲတင်တယ်ဟင်ဖို့ရောက်တာရောမကြီးကိုင်းလို့ပဲပုံမဲ့ကြည့်ကြမှာဗျာသိကြည့်ရမယ်ကြည့်လို့အဲ့ဒါလေးကိုမြင်သွားပြီအမြင်သွားတော့ဘယ်ကိုတခြားနေရာလေးပြောကတော့ဘဝလေးနဲ့အဲတခါတည်းတို့ရှုွက်ထဲမှာဒီရင်းကြောက်ဒီရင်းကြောက်ဒီရင်းကြောက်ဒုံမူဒီရင်းကြောက်ဒီရင်းကြောက်ဒီရင်းကြောက်ပုတ်ကလားအဲဒီညာတိုက်ကြည့်ပါမလည်းမတွေ့ဟင်ကြည့်ရင်းနေတဲ့တို့ပါလားဘယ်ဟိုခန္ဓာငါးပါးခွဲတဲ့နေရာကြလို့ရှိရင်ပညာအမှတ်နဲ့ခန္ဓာခွဲတဲ့နေရာမှာစံလျရတဲ့ဥပမာပေးတယ်လေစံလျရဆိုတော့ဒုဘက်တော်ကြည့်ဦးလေပေါက်ပြီးအောက်သွားကိုတင်လက်ကကြည့်မှတွေ့တယ်လေဟိုတမူလုံးကြီးကနေတက်ထတာလေဟင်ဟိုတို့ဘုလိုချင်းကြတော့လည်းဒီနေ့သူရောက်လာရောပူတာတာတော့တော့ဘာပေါ်ပဲဖောင်းလို့တော့ရောက်ပူတာပေါ့ဟင်ဟိုကြာလို့ဘူးလည်းတောင်းတော့ဘူးပြင်နေခိုင်းနေရောက်ပူတာပေါ့အဲ့ညို့နေပူရောင်ပြင်းတော့ကိုအငန်တတ်တတ်နေကြာလာတော့အဝိရလန်းကြီးကြီးဆိုသွားကြည့်ပေးဘူးအဝိရလန်းကြီးကြီးဖြစ်သွားကြည့်ပေးဘူးအဲ့တော့တန်ရကိုလို့ပေါ့ဟင်ပြင်နေခိုင်းနေမှာဖြစ်တတ်တာလေအဲ့ပညာအမှတ်ကိုတန်ရနဲ့ဥပမာပေးတယ်ဟုတ်ကဲ့အဲ့တော့ဒီပေါ်လာတဲ့ဖြစ်တင်နေမယ်ကလေးတွေလည်းတန်ကြည့်လိုက်လို့ရှိရင်ပေးချာကြည့်နေပါမှမရှိသေးဘူး။ပေးချာကြည့်လို့ကြာမှမရှိသေးဘူး။ဒီတာမန်ကြည့်ရင်တော့ခုနကတည်းကတုံနေပေါ့။အခဲနေပေါ့။ဟောပေးချာကြည့်ပါရှိဘူး။အနာတဘာရသဘောပဲ။အလုံးပါလိုက်တဲ့သဘောပဲ။ဟုတ်ကြ။ဒီနာကဖြူအောင်လေးသူကြည့်သဘောပဲ။ဒီအနာတကအဲ့ဒါပြောတာ။ဒါထဲမှာတော့အတာတကဒီနာလို့ပြောသွားတယ်ယောဂီကိုရှုမှတ်တဲ့တွေ့တဲ့ယောဂီတို့အနေနဲ့တော့သဘောပဲဆိုတော့ဒါလေးပဲမှတ်ချက်ထားနေတာ။ဟင်ဆဲတာတခုကြည့်တဲ့ပုဂ္ဂိုလ်ဝတ္တပါကြီးကြည့်တဲ့သိချာပိုက်ကြီးကသဘောပဲ။ဟင်ပါကြီးဣရာကြီးအတုံးခဲကြီးသင်္ခါရကလေးအဝချာတဲ့တတိလုံးကိုအင်းနေတဲ့သင်္ခါရကလေးသိချာမှကြည့်သဘောပဲ။ဆဲလောက်ကြည့်မြင်လာတဲ့ပုဂ္ဂိုလ်ကဆဲတယ်တော့သူ့ရဲ့ကြောင့်ဖြစ်တဲ့ဉာဏ်လေးလေးကြီးလေးဒါလေးလေးနောက်ဆုံးဆုံးမသွားဘူးလား။ပညာလေးလေးကရှိတိုးတိုးမလာဘူးလား။ဟင်ဟင်ဒီတိရဒီနေနောက်ဆုံးပညာပိလိနေရှိတူအဲ့ဒါသိနေတဲ့ဒါမြင့်မြတ်လာတဲ့အတွက်ဟုတ်ရဲ့ရုပ်တိတ်ကလွတ်သွားပြီကိုညာတိတိတဲ့ပညာပိလိကျပေါ်လာပြီကိုသိတာဘာဝနာပြောတာလေဒီသိနေတဲ့ဒါကိုခုနကတရှိသေးတယ်မြင့်တဲ့မြင့်ဟုတ်ကဲ့လားညာတဲ့ညာတဲ့ဒီကိုရောက်တော့ဘာဝနာသမထလို့ခေါ်ကြတဲ့ယောဂီတို့သမထသမထကိုပဲအသာရှုရှုဝိပဿနာသမထကိုပဲအသာရှုရှုသုံးဝင်ယောဂီတို့ကိုသာရောဘာဝနာကပ္ပထံလို့ခေါ်တဲ့ဉာဏ်သင်တက်တဲ့နေရာအသိဉာဏ်တက်တဲ့နေရာရှုရှုတရားမပါမရဘူးဗျာ။ဟင်။ဟင်။အနုတ္တိယဘုံကြီးကပညာဘုံကြီးကြောက်ရမှာဟုတ်ဗျာ။ဟင်။အဲ့တော့တို့တရားက6မျိုးခွဲရတာက။အဲ့တော့တို့အကျမ်းသာပြောရင်တော့အဆိုး3မျိုးအပေါင်း3မျိုးလို့ပြောရမှာပေါ့။အဆိုး3မျိုးကအောက်ပြည်ကိုများများအလဲပါများတဲ့ပုံပုံကြီးတက်ကြံတော့ဟုတ်ပြီသူအကြီးအပါလာတဲ့အဝေးလို့ဆိုလို့ပေါ့ဒီသပေါင်းသုံးမျိုးကအထက်ကြီးလေးကိုများများသွားတဲ့ပုံစံတွေတုံးနေဟာဗျာဒီဟုတ်ကလားဗျာအဲတော့သုံးသုံးမျိုးသွားကြတာဒေါလာမောင်ကတော့ဒီနေ့တော့ဆက်ကျွန်တော်တို့လောဘဒေါလာမောင်ပါပဲဒီကြာကပြောပြောတင်တာပြောပြောလောဘပြောပြောသုံးပဲလားတော့ယောဂီလူကတော့ဒီနေ့ဒီညနေရောက်တဲ့ပြောပြောရင်တော့ကာမိသနာဗျာသူကြီးနဲ့သနာဗျာကာမသိညာဟုတ်ကလားဆက်ကာမသိညာမများအဲ့ဒါကိုယာကလည်းသူပဲဗျာလောဘလည်းသူပဲဗျာဟုတ်ကလားလေအဲ့ဒီနေအဲ့ဒီဇယအဲ့ဒီဝါကလားဟုတ်ဗျာဒေါတာသွားခုနကလည်းမခံနေသေးတာပါမုံကျိုးပြမအကုန်လုံးညာနှလုံးမပါရမှာမညာအပြာပါရဆိုတဲ့သူပဲညာဒေါတာဆိုတဲ့သူပဲညာဒေါနာပါဆိုတဲ့သူပဲညာဟုတ်ကြလား
ုက္ခဒုက္ခသာဥပါယတာဘုံဒုက္ခပတိတိဝါအကုန်အဲ့ဒါဒုက္ခပြည့်ကြအဲ့ဒါဒုက္ခဝုပ္ပယဟင်ဟိုတကလုံးလေးလာများနေတာလေဟင်သူ့မှာလဲနေတရားဝါဒနာပါလာပဲအဲမောဟဘာရောကုနာရောတို့ဝင်ဝင်မင်းမောနေတာလဲဟိုအိညာထာတာတာလေအိညာမောဟရောကသိဘူးလေအဲ့ဒါလည်းမောဟပဲဗျာဘုမတိဘာမတိပေါ့လေဟုတ်လားပြီးတော့ဟိုတက်စီတောင်းကြင်းကြီးနေရကြီးသွားနေတာအဲ့ဒါလည်းမောဟပဲဗျာဒီတော့ကိစ္စတစ်ခုကိုခြေခြေလုံးခြေခြေလုံးအဲ့ဒါလည်းမောဟပဲဗျာဟုတ်ကလားဗျာအဲမောဟတာအဲအဲ့ဒီလိုအကုန်လုံးကမောဟပဲဗျာအမှန်မှန်လည်းမသိတာအဝိဇ္ဇာဖြစ်ကြတာဟုတ်ပြီအဲ့ဒီတော့မျိုးအဲဓာတိကတို့စိတ်စံပုံမှာအများဆုံးသင်ကြားရတယ်ဟင်တကယ်ကိုလည်းမကြိုက်မကြိုက်သူတို့တိုင်းလည်းမသိမသိသူတို့တိုင်းလည်းစိုက်ပဲဟုတ်ပြီအဲ့တော့အဋ္ဌီကိုများများအပွားတဲ့ပုဂ္ဂိုလ်ကဒီတရားကုန်းကြီးတမျိုးရှိတာပါဗျာအဲ့ဒါလေးကလူကြီးရောက်လာလူကြီးတော်ကတချီတော့ရောက်ဘူးတဲ့ပုဂ္ဂိုလ်ကလူကြီးမပါသေးဘူးလူကြီးလူဝတ်ကပါနေမျိုးပရမဘုရားတော်ကတာဘူးဟင်ဒီတို့တော့ပြေမနာတော့ငါတို့ပြေမနာအားပြောတယ်လို့ပေါ့ဒီလည်းတို့ပြေမနာကိုလေးအောင်ပဲကြံတော့တယ်အတင်းပြောတယ်တော့မတင်နဲ့တော့အတင်းပြောတာတော့ဟင်ဟင်ဟုတ်ကလားညာတို့ပြေမနာကတော့ဒါရဲဟိုအခုလိုက်ကြံလို့ပြေမနာတဲ့ကြွေးနေနွားတွေကိုပြောတာဟုတ်တယ်ညာတို့ကြတော့အခုနဲ့စိုက်တန်းလို့ခွေးနဲ့ကြောက်ပြီးပြောတာဟုတ်ညာတို့ကခွေးနဲ့ကြောက်ညာတို့ကလည်းခွေးနဲ့ကြောက်ပြီးပြောတာတော့ကျမနာတို့တွေ့နေတော့လာခဲ့ပါလေပါခဲ့တွေ့ရင်ပေတော်မလုံးမှာတော့ဘူးတော့လာခဲ့တွေ့ရင်ခါလုံးလို့ဟုတ်ကလားဒီအဲ့တော့ဒုက္ခပေါ်နေတာကိုချုပ်နေတာကိုလူမိုက်လူမိုက်ဆိုဟင်အဲသူ့နေရခုချင်းချင်းဒီနှလုံးနဲ့နေပြုတာနဲ့ဘသူမှနေလို့ရခဲ့လို့ရအောင်ကြောက်ပါနေရရချက်လေဟင်ဦးလာတယ်လေတွန်းလူမိုက်ပေါ့သူ့ပေါ်တဲ့တရားလေအဲခင်ဗျားတို့ခုနပဲတရားထံပုံရောက်ကြဟင်အဲဒီတန်ဒီရောက်ပြဟုတ်ကဲ့တဲ့ဒီတန်ကခုနကကြိုက်ကြိုက်လို့မကြိုက်ဘူးကြိုက်တယ်လို့မသိမသိတယ်လို့ဒီလိုလုံးထားမို့လားတလုံးဒီဒိဋ္ဌံဘဝကနေခင်ဗျားတို့ကိုယ်ကိုယ်မူတ္တဝါနဲ့ဝိရောမူတ္တဝါဖြစ်တယ်လို့ရှိရင်ဒါနဆိုဖြစ်လာပြီကိုယ်ကိုယ်မူတ္တဝါနဲ့သူ့ကိုယ်ကိုယ်သူ့ကလေးကုလာကလေးကမိခင်မေတ္တာရှိပြီးသားဖြစ်နေတာရှိပြီးသားဒီလိုတောင်းကြောက်ပြီးသားဟင်ဘုရားမူရာဘောခရိကနာကမိခင်မေတ္တာရှိပြီးသားသာဒီနေ့ဒါကြည့်ကြည့်ကြရှင်လင်းကောင်းသောကြပြီကြဟုတ်ကလားဗျဟင်အဲ့ဒါကြီးဟောဘူးပွားလာကြတော့ဟောဥပ္ပုံကမှကျုံလို့ဖြစ်ပြီးဝိမ့်လိုက်ကကျုံလို့ဖြစ်ပြီးအစာချာကျွေးတဲ့ဒါနာကိုရှိတာပြီခင်ဗျားတို့ဟုတ်ကြဲ့ဟင်ခုနအစာပေါက်ပြီးတော့ဒါရှိတာပြီဟုတ်ကလားဟင်ကိုရိုးချက်ထားရင်ချက်ကရင်ကျမကြီးအစာချာပြီးတော့ကျုပ်ကိုလည်းပေါ်ကျွေးရတာလို့ဟင်ခရိုင်ချက်ကလေးကိုအစာချာကျွေးတော့ဘာလို့သစ္စာကြီးတဲ့ပုဂ္ဂိုလ်များရဲ့သစ္စာကိုယုံကြည်တာပြောတာမယုံကြည်တာပြောတာမဟုတ်ဘူးဒီလိုကြီးရတာဘုံတနာဒီသူ့ရဲ့အကျင့်သိက္ခာကိုယုံကြည်တာပုဂ္ဂလာလားယုံလူခြင်းနဲ့ကိုခြင်းသိက္ခာမရှိဘူးလားအဲ့ဒီကိုခြင်းသိက္ခာကိုယုံတာဟုတ်လားပုဂ္ဂလာလားတဟုတ်တို့သာသနာနဲ့ခြင်းနဲ့ဘုရားဘောတရားဘောတန်ခါဘောကိုသူ့ကိုယ်ရဲ့မရှိဘဲနဲ့သူ့အကျင့်သိက္ခာကိုယုံကြည်ရင်တရားပုဂ္ဂလာလားဘုံငင်နေရတော့အဲ့လိုရှိဘူးလားဒီဘုံကြီးဘလောက်ငင်နေဒီဘုံကြီးသာယူနေတာသူများဘုံကြီးဘလောက်ရှိကြည့်ကိုတော့တိုက်မှာပေါ့ဟုတ်ကြတရားတော်တို့ဘောရမမှာသူဘောရမလားကျန်ရပြရတို့ကိုသူပြန်မဘူးဘူးယူတာပါဟုတ်ကဲ့အဲ့အဲ့ဒါပုဂ္ဂိုလ်တွေပုဂ္ဂိုလ်လားအဲ့ပုဂ္ဂိုလ်တွေရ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 အဲ့ဒါတရားမဟုတ်ဘူးသူရဲ့အကျင့်ပိဋကယုံကြည်မှတရားဗျဟုတ်ကြဝိသက်ကလည်းအဲ့ဒီမှာ၃မျိုးတော့ခွဲပါဗျာအဲ့၃မျိုးအကောင်းဝိသက်နဲ့၃မျိုးခွဲရမှာဟုတ်ကြဒီအကောင်းဝိသက်ဒုတိယမှာတရားလေးတော့ပေါ့ခုနကလေးမိမိမှာကြည့်နေတဲ့စိတ်ပင်ကိုဖုံးထုတ်ခြင်းနဲ့ဟာလေဒါနာပြောမှာပေါ့ဒီပုဂ္ဂလိုက်ဒီမိမိခံစားနေတဲ့အာယုံကိုဖုံးထုတ်ခြင်းတာမဟုတ်လားဘုံမောင်လည်းချေချမင်းလေးတွေရင်းလေးတွေတို့ဒီကနေ့သိရလားမချိုးရဘူးလားဒါလေးတွေကဒုက္ခံစားမဲ့အာယုံမဟုတ်လားကာယကံကြီးခံစားမဲ့အာယုံဒီအာယုံကိုမခံစားဘဲနဲ့အဲ့ဒီသိက္ခာကိုယုံကြည်ပြီးပြေးလိုက်တာပုဂ္ဂလိုက်ဒါကိုနိခမဝုတေလို့ခေါ်ပုဂ္ဂလာလေပုံငန်းဒီပုဂ္ဂိုလ်ကြီးခုတရားကျင့်ကြတယ်ပြင်းပြပမှန်းကျင့်ကြတယ်တောထဲမှာကျင့်နေရတယ်ယူထဲမှာသာတောင်းနေတောင်းနေပါပို့သိတဲ့ညံ့နေလာတဲ့ပုဂ္ဂိုလ်တွေမဟုတ်လားဒီသိခိုင်းရလိုက်လို့တဲ့ပုဂ္ဂိုလ်တွေမဟုတ်လားတို့ဒီကနေ့မှာပုံစံကွက်ထဲမှာကျွေးတော့ပဲသားရတယ်ကျွေးခြင်းမှာပဲသားရတယ်ဟုတ်ကလားဟဲ့ဒီကိရိတာကိုခုနကဘာလုပ်တာရင်းနဲ့ရင်းသားလာတာချင်းနဲ့ချေချုပ်လာတာချင်းနဲ့အဲ့လိုဖြစ်နေတဲ့ပုဂ္ဂိုလ်တွေနဲ့ငတို့ရှိတဲ့ဟာလေးကိုသူတို့ရဲ့ဖြစ်နေတဲ့ဒုက္ခလေးကိုတို့ချင်းနေတဲ့သီးသီးလေးနဲ့တဝက်မြပြီးခံလိုက်မယ်
အဲ့ဒါအပြာပါရဝိတ္တခေါ်ဒီမေတ္တာနဲ့ခြင်းနဲ့ဝိတ္တလေဟုတ်ကလားဒီပြီးတော့ဒီသူတော်ကောင်းတွေကြည့်နေတဲ့နေရာကိုခုနသိသိရင်ကိုသိရင်မဖြစ်ဘဲနဲ့သူတို့အင့်မှန်လေးအာယုမှန်လေးဖြောင်းကြောင်ကြည့်နေအောင်ငါတို့ကြောတာတော့တူတူလေးလားအဲသွားတာတော့ယူလို့လေးလားဒီသားနဲ့လက်ဥပလေးရှိသည်အဲ့ဒါအဝိဇ္ဇာဝိတ္တလေဒါသူတော်ကဝိတ္တဖြစ်သွားတယ်အကောင်ဝိတ္တဖြစ်သွားပြီအဲ့ဒီဘက်ကိုကြံတည်ပြီပေါ့ဒါနဲ့ပတ်သက်တဲ့ကြံတည်ပြီအကောင်ဝိတ္တအထုံးဝိတ္တကတော့ကုလူခြင်းမို့ဟုတ်ကလားဒါနာပြုလေဒီလိုဒီလိုနေရာမျိုးလာပြီးဒီလိုဒီလိုကုသိုလ်ပြုရရင်တော့ငါတို့အတွက်ကိုကိုလိုကိုလိုကြီးရမှာဆိုကာမဝိတ္တပဲသွားမှာအထုံးရဲ့ပဲကြောင်းဦးမှာပဲဟုတ်ကလားဟိဟွာလာငါသာချာဒါနာလားဒီငါပေါ့တာလေးကိုမြဲပြီးကြည့်နေတဲ့ထဲပြီးချတာကံနဲ့ရှိတဲ့ငါကြီးကြီးသာပါစေတော့ပြောလို့ရှိနေဘယ်လိုလဲအာမဟုတ်တာလားခင်ဗျာသနာပေတော့ကိုပြောကြမင်းသူတည်နေတာကျွန်တော်ကြည့်လို့လားဒီခင်ဗျားတို့များဘူးလို့လားဟိုဒီမှာကိုယ်လည်းများဘူးလားမဟုတ်ဘူးနဲ့ဒီသာပြီးရင်းနေပါပါခင်ဗျာဒီဟုတ်ကလားဟုတ်ကလားအဲလူတဲ့နေရာလဲခုနပြောဘယ်လိုနေရာဘယ်လိုလူရင်းတော့ဘယ်နယ်ကြီးလို့ပြောတာမှောင်းနေဖြစ်သွားပြီဟုတ်ကလားဗျာဒီအဲလိုသာဘုံစင်းလာတာလည်းခုနမလူကင်းနဲ့မင်းတို့တော့မလောက်ပါမလားဟင်ငါမှန်နာပါမလားပုံညာဒီမလားလူညာနေမလားဒါပါတော့ဝင်နေမလားဟင်လူတဲ့ကဟိုဒီကြကိုချင်းတို့ဖြစ်မလားမင်းကိုကဘယ်လိုငါလုံးမိတာပဲနေရာပဲနေနေဝင်တာလည်းဝင်နေတာပဲဒါဒါနာတကူကပြောလိုက်တာအဲ့ဒါတော့သုံးဦးတဲ့ဝိတ္တမှာမမျိုးရှိသေးလားကောင်းတာကိုကြံသေးတာလဲဆိုးတာကြံသေးတာလားညာဝိတ္တကတော့ပါလုံးလုံးသူလာသိနေတယ်မလုတ်ခင်ကကြည့်ပါညာကြူသေးတာပဲဒီမဖြစ်ခင်ကကြည့်ကိုညာကြူသေးတာပဲဒီလိုလုပ်ရင်ဒီလိုဖြစ်နိုင်တယ်ဒီလိုလုပ်ရင်တော့ဒီနဲ့ဖြစ်နိုင်တယ်အဲ့လိုခွဲခြားဝေဖန်နေညာကြည့်ကြူပြီးမှလုပ်ကြတာအဲ့ဒါပညာဝိတ္တခေါ်တယ်ဗျာဒါတော့လူကြီးခေါ်တယ်ကြည့်ဖို့တွားတယ်လားမြင်နေတာလေမလုတ်ခင်ကလုံးဝပုံစံမြင်နေတာဆိုကြပါလို့ဝဲတို့ကိုကင်မရာမကျွမ်းကျင်တဲ့ပုံကိုတယောက်ပေါ့ဓာတ်ပုံကျွမ်းကျင်တဲ့ပုံကိုတယောက်ကမရိုက်ခင်ကသူရိုက်မဲ့ချုပ်ပတ်ကိုမြင်ပြီလားထမလာကင်းကမြင်ပြီးသားဘယ်လိုပုံစံထွက်လာမလဲဆိုတာအဲ့လိုကြည့်ကြွချင်တာပဲဟုတ်ကလားပညာဝိတ္တဆိုတာအဲ့ဒါမျိုးဓာတ်ပုံမဲခင်ကတကူရဲလိုက်တဲ့ဓာတ်ပုံရဲ့ပေါ်လာမဲ့အခွက်ကိုမြင်ပြီးသားဓာတ်ရဲလိုက်တဲ့ဘယ်လိုပေါ်လာမလဲဆိုတာအဲ့ဒါပညာဝိတ္တဒါတော့သူဒီအကောင်းဆုံးရုပ်ဖြစ်တဲ့အကျင့်ဘုံမှာယုံကြည်တဲ့သရာရဲ့ကိုချင်းသိက္ခာပေါ်လေဟုတ်ကလားဟိပြီးတော့ကောင်းတဲ့ဘက်ကိုသူခေါ်တဲ့ဝိတ္တရဲ့ဟုတ်ကလားဤပြီးတော့ရှိမှုကြုံပြီးခွဲခြားသိဖြာသိနိုင်တာလက်ရှိပေါ်ကိုခွဲခြားသိဖြာသိနိုင်တဲ့ပညာရဲ့ဒါကတော့သူဒုံုံကြည့်သိတတ်တဲ့ခင်ဗျာဟိဟိပေါ်တော့သားလေးမှဒီဒီသုံးမျိုးပေါ်နိုင်မလားဟိပေါ်တယ်ကူသူဒီဒုံုံကြည့်ချက်မှပေါ်နိုင်တာအဲ့ဒါဘောအကောင်းကသုံးမျိုးဗျအဆိုးကခုနကလောဘဒေါသပေါ်တာဗျအဲ့ဒါတော့သူဖြစ်တယ်ပါမတယ်နဲ့ဝတ်ဖြစ်တော့ကျဖြစ်တော့ဘယ်သက်တော်ဖြစ်ဖြစ်ပါဟင်နားလည်းပါမယ်လူလည်းပါမယ်ဇမားစီဖြစ်အောင်တော့ပါလိမ့်မယ်ပါမယ်သူတမန်ထားတဲ့ဘုံကရာပဲရှိတယ်ဟုတ်ကလားဗျာအဲ့ဒီတရားကြီးကုန်မျိုးအဲ့တော့တို့ဟိုသက်တော်တွေဘယ်တော့များများ6ဦးလေးတယ်ဟင်ဟင်တို့ယောဂီရောဘယ်နှဦးလောက်ရှိလို့ဟုတ်ကလားသင်္ဘောညာ၃ဦးလောက်ရှိတယ်။ဒါတော့ဘယ်တော့ပြရအောင်ပြရ။ဒီဘုကနဦးရောယောဂီ။ယောဂီဦးကြီးဘယ်တော့တော့ပြေးလား။ချောင်းဦးတင်းနေမလားဘု။ဘုပါမလားကြောက်ဘု။ဟင်မထင်မောင်ညာဘု။ဟင်အဲ့တော့ယာကတရိုက်သွား။ငင်းသွားကတရိုက်သွားကျင့်တာပြောတာလေ။တရိုက်သွားကျင့်တာပြောတာ။ကိုကြည့်လဲရ။ဟုတ်ကလားဟိ။အဲ့ဒီတရားကျင့်တာကပါငြိမ်ညောင်းတယ်ဟဲ့ဟဲ့ယာကားသိရှိတဲ့ပုဂ္ဂိုလ်ဘာလို့တော့မမြင်နိုင်တဲ့လူကျင်တာပဲဘာသူကမနောက်မသူတဲ့တရားမသုံးရင်သုံးမှာမသုံးရင်ဘူးငြိမ်းနိုင်တဲ့လူတော့လူကျင်ပါပဲသူငြိမ်းကွာလူကျင်တာဗျာဟုတ်ကလားဗျာအဲ့လူကျင်တာဗျာလူကျင်တဲ့လူကျင်တဲ့အချင်းချင်းပါဗျာဟုတ်ကလားဗျာဟင်အဲအိမ်ထဲမှာဟိုနဖားချိုးပြက်ကလေးတစ်ခုဒီတိုင်းပြည့်ထားအဲ့တော့အဲ့ဒီကတည်းကတကယ်ကြီးကဘယ်လားခန္ဓာဖာချုပ်ပြကလေးပြီးတော့ဟာတကယ်ကြီးကနဖာချုပ်ပြကလေးပြဒီမှာငါယူမှုမဲ့ဆိုတော့
ရာဂနေကြီးတဲ့ပုဂ္ဂိုလ်ကသူကြောမသိရောသူကျင်းလာတယ်အဲ့ဒါငါတော့မလို့မေ့နေလို့တော့ဘာလို့ပြစ်ထားလဲဘုရားမကြောမနဲ့ယူသွားရင်ဘာမှဖြစ်ဘူးရာဂနေကြောလာပါဗျာဟင်ချိတာသလားဗျာတူတော့လေဟင်ဒီလိုမျိုးလည်းရှိမှာပါဗျာဘုရားပေါ်တယ်မသူညီလေးကပေါ်လာတာလေဟင်အာဒီကြိုးရကလေးမင်းမတော့ငါတော့မဲ့တော့ပဲလေတော့အဲ့ခါကျမှသူညီလေးကပေါ်လာဟဲ့ငါတော့မလို့ဗျာမေ့နေလို့အဲ့ဒီဆိုသူကရှိလာပြုတ်အေးရာဂကြီးကမမြင်လိုက်နဲ့မကြားလိုက်နဲ့မနံလိုက်နဲ့မသားလိုက်နဲ့မထီးလိုက်နဲ့မတွေးလိုက်နဲ့လူကျင်လာခြင်းပဲသူညင်လာသူလူကျင်လာပဲပြီးတာဘာလို့ဒီလူကျင်လာပဲပြီးတယ်သူဘာလို့ဒီအဲလူကျင်နဲ့ညင်ကြည့်နေလူကျင်နဲ့ကြည့်ပြတော့မယ်ထင်တယ်အဲလူကျင်နဲ့ကြည့်ကြည့်နေတဲ့နေရာမှာဟိုကြည့်သည်ဖြစ်သည်မကြည့်သည်ဖြစ်သည်တေရောကိုရောကအဲ့တော့ဘောလုံးလူပါအားသွားပြီးဝါသနာကဟင်တခါမှဟုတ်ပဲကြေကြိမ်မှဟုတ်ပဲကြပေါင်းမှမဟုတ်ပဲသာမောပါဗျာအဲ့ဒါကြာကဒီသိရဝါဒနာအဲ့ဒါအကျင့်ကိုယ်လေးတစ်ခုထဲမှာပါပြီးတာဟုတ်ပါလားဗျာအဲ့တော့အဲ့ဒီယောဂီကဟောတဲ့ဗျာဟင်သူတရားသနာရောက်တော့ဘယ်လိုနေမလဲဗျာဟင်တဲ့ရင်ကြီးနေတော့ဘယ်လိုနေမလဲဗျာဟင်ဟုတ်ပြီဗျမကြိုက်တာလားမကြိုက်တာမမြင်လိုက်နဲ့ပဲတော့ဘာလို့ဘယ်လိုဖြစ်သွားလို့ဟဲ့တော်တော်ပြီဘယ်လိုမျိုးရွှေဘူးလားဆရာရွှေဘူးတရားဘာလဲတန်တော်မဟုတ်ပါဘူးဟာရောက်ပြီငါလိုချင်တာလည်းမဟုတ်တယ်လို့ခဏဝင်ကြီးနဲ့သွားခိုင်းတာသွားပြီဘာလို့ဒီအောင်ဒီတောင်းလေးတစ်ခါပြောတော့ကြည့်ရုံနဲ့ဟိုကိုမြင့်တာမြင်လို့ကြည့်ရုံတော့ဟုတ်တော့တော့ကန်တာလို့ဟိုမြင်တော့ဘာနေရတယ်ဟင်မြင်တော့ဘာနေပြီးသားဒီမှာလဲဟုတ်ပါရဲ့ကျို့ဟုတ်ပြီမပြောမလို့ခုခွာကြနေတာပေါ့ဗျာပြောရင်တော့ဟုတ်တာပေါ့ဟိုတို့ပြောလို့ဘူးရခေါ်တာအမကျော်တော့တရားကတော့တွေ့နေတော့လေဒီနေ့ကတော့လာကြောင်းမညီညီတိုင်းကြီးပဲခင်ဗျားတို့အဲ့တော့မြင်တာလည်းပဲလေတို့ဘောကမိမိတောင်းလေးတောင်းကြည့်ပါလို့ပြောလို့အခိုက်ခိုက်တာမှမဟုတ်ပဲတောင်းတယ်တော့ငါကြားရောမပေါ်ဘူးလားဟင်အဲ့တော့ကမိခန္ဓာဆိုတဲ့လေခင်ဗျားတို့ပြောမှာပေါ့အတားတည်းဝင်သွားတာပဲဟင်ဘုဘေတို့ပြောင်းဝင်သွားတာပဲသူ့အဆုကြည့်ပါလားလေဘုဘေဘုဘေကတည်းရမယ်သားတောင်းအဆုဘက်ကနေယောဂီတို့သိကတည်းရမယ်သားလေဟင်ပုံပညာပဲကောင်းတဲ့ကဗန္ဓကနေပါလေသုံးတဲ့ကကုနာတာဘက်ကနေပါမို့လားဒီဝရဏဘက်ကလေအဲ့တော့လူချင်းသိကြည့်ကိုဖြစ်လာတာနဲ့ဟောကာမိတနာအဲ့ဒါကိုသုံးတာကိုနင်းလဲတာပဲဟင်ကိုချမိတာကိုနင်းလဲနေတာဗျာကိုညင်ကိုတဲ့ကကိုပြန်တားလာဗျာသူညာတားလာမဟုတ်ပါဘူးဗျာဟင်လူတားတာကဒီလေအောင်ပြောရင်သနာအောင်ပြောရင်ဖယ်ပေးပါလိမ့်မယ်ဗျာနာတာရတာကိုလုံးတဲ့အကောအမှန်တမ်းကိုသိတာဆိုပြီးခဲကြားပါဗျာကိုကြီးနာတာရတော့ခင်ဗျားတို့ဘုသူသိတာဆိုမှာတော့ဗျာဘယ်လိုလဲအဟုတ်ကလားဗျာသွားမယ်ဗျာခင်ဗျားဂျုံကြည့်ရတော့ပါခင်ဗျားတော့ဟုတ်ကလားဟုတ်ကလားတို့ဘာသာကိုကြောင်းတကာကြီးပြောတယ်လို့လားတော်ဖြစ်ဒီကိုကြည့်ရခြင်းလို့လေရိုးထုတ်ကြည့်ခြင်းတော့ဘူးလေတော်လိုက်ရှိလိုက်ခြင်းပဲတော့ဘူးပဲဟုတ်ကလားလေဟင်အဲ့ဒါကဘုရားတော်တကားပြောနေတာတော့ငြိမ်းတာတကားပြောနေတာတရားခင်ဗျားတို့အဲ့ဒါတရားနေနေတာတရားကြီးလိုက်နေတာဒီကအမှန်နဲ့တရားနဲ့ခုနပညာကောင်းပညာတရားကြမှာဒီတတိကအမြဲတမ်းသိရမှာဗျတတိလည်းပါတတိကြီးတော့ပါလို့ပြောတာဒီဘုရားသဘောပေါက်ကြပါလားအဲ့ဒါပဲတို့ဒေါသတေအာကြီးတဲ့ပုဂ္ဂိုလ်လေဟိုတို့အောက်တန်းတန်းပြောရင်တော့ဘာပေါ်ကြားလို့စိတ်တို့ကြောင်းလို့ငွေလို့ကမင်းနေမှာပေါ့ဒေါသကြီးတာလေအဲ့ဒါမျိုးတွေကသူကောင်းမှုတွေတစ်ခုတော့သူကြည့်ရောက်လာအဲ့ဒါတော့ကြည့်ပါအဲ့တော့မမြင်လိုက်နဲ့ရှင်ရှင်ကျဲကျဲပဲဒီနောက်မှလူကျင်နာရှိလက်ခံမယ်မလူကျင်နာရှိတော့လက်နာမယ်ပထမမြင်တာတော့ရှင်ရှင်ကျဲကျဲတော့တော့ပုတ်ညာသူ့အော်ဒီမှာဆရာတော်ကြီးတစ်ပါးရှိတယ်သူ့သွားပြီးတပည့်တော်ဗျာဗာလိလူကျင်နာတဲ့သူထတော့ဆဲလိုက်ကြည့်တာလေနောက်မှရောယူသွားသူ့ညီမိုးဗျာသူကတော့တော့တယ်သူလည်းထတော့ဆဲရအောင်သွားတယ်ဟင်တယ်လို့ကအများလို့ကနဲ့ဆဲတယ်။အဲသူအားရလဲအားရရော့ယူသွားဘူး။မပေးဘူးလဲဟုတ်ဘူးပေးရောပေးတယ်။တို့တို့ညီလေးကဆဲလေးအောင်ပါလေကြွ။ဟင်?
အဲ့တော့ဒေါသတရားကြီးဒေါသငင်းခုနကဟိုဒေါသဝါနာပါတဲ့ပုဂ္ဂိုလ်ကလည်းဘာတွေ့တွေ့ခုနကလိုတို့ပါဘူးပြီကျွန်တော်ယူမြတ်တာတို့နဲ့ရှုပ်ရှဲရဲ့ဟုတ်ပါလားဒီနှောင်မလာခုနကလိုယူတန်ယူမဲ့ပေးတန်ပေးမယ်အဲ့ဒါဒေါသကြီးခေါ်တယ်ဟုတ်ပါလားခဲ့ဒီဒေါသငင်းကလည်းတို့ဒီတရားအားထုတ်တဲ့နေရာကြတော့ကြည့်ရင်ဘာဖြစ်တော့ဘုလိုချင်တာမရရင်ဘောပဲနဲ့တော့ ဘုလိုချင်တာလေးရာနေပါရဲ့နဲ့ကိုတရားလေးကိုတက္ကမာတို့ဖြစ်တဲ့လူချင်းတဲ့ဟာအလိုမကျအားမရပါလားပဲထင်တယ်ဟင်ဖြစ်သူဟောတော့မှအကောင်းလို့ချုပ်ွေးနေမှသိတဲ့တော့ဟုတ်ကလားဘဝင်းကြီးနေလို့ဟုတ်ကလားဗျာနှလုံးအိမ်လေးကြီးတလို့တော့အကြည်တန်းနဲ့သူ့ဖြစ်ချက်ကလေးတော့ကြာနေတာလားဘုလိုအားရဘူးရအလိုမကျဘူးရအလိုမကျသိတဲ့ဒေါသလည်းမဟုတ်ဘူးလားအဲ့တော့ဒါလည်းတကယ်လို့ ဟုတ်ကလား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 ဟု
ိုင်ဘေးရိုက်ခဏတို့တရားကြီးနဲ့တိုင်းနေတာပြောတာဟင်ဘောဟတရားကြီးသိရှိဘူးကြတော့လေကိုယ်ကတော့ပရမတ်ကတော့ကြားနေတာပဲကွဟင်ပရမတ်မှမသိပဲပရမတ်မြင်မှမြင်ဘူးပဲဟင်အဲ့တော့ဘောတို့ကြားတာပေါ့ကွအညာသာမောဒနာရောက်တာနဲ့အောက်သာဟိုအညာရောက်တာနဲ့တူတယ်။အညာသာကမောဒနာရောက်တော့သူ့မိုးရင်းကြတော့ခုံကနာရောက်တော့မိုးသူကြီးသူရောက်တော့မိုးသူကြီးမိုးသူကြီးဆိုတော့သူကထင်တာတော့ဒါဟိုဟာဘာသာတော်တော့ပတ်သူလို့လာခဲ့ဦးသူဟင်ပြေရောက်လာတော့ခုံကနာပြီးဖြစ်တယ်ဟုတ်တော့ပြဟင်သူဒီအသာအညာတက်လာတော့သူ့မန်းလေးတို့ကြတော့နှမ်းဖတ်ခြင်းကိုဒေယာပုံလို့ခေါ်ဒီအပေါ်ကြီးဒီအပေါ်ကြီးတော့ဟာဘေးအပေါ်ကဟာဘေးအပေါ်ကြီးတော့ဘောင်းမဲ့ဟာလည်းတို့လာအုံးကငါချက်ပြေးသေးတော့တော့အိုးလုံးမောက်သေးတော့ပဲခင်ဗျားတို့ပရမမဘေးဘူးပဲလေဟင်တွေ့ကြဟင်တွေ့တယ်ဘုရားတရားကြီးသူကကိုယ်ကိုယ်တိုင်ကုသပါလို့ရှိဘူးဒီကကကောင်းမဟဲ့ဘူးအဲ့ဒီတိုင်းလိုက်ကောင်းလို့ရပါမယ်အဲ့ဒီကောင်းတဲ့တို့ကလေသူ့ရဲ့အပြောကြအပြောတာတဲ့ဘုရားဒါမကောင်းဘူးခွားပြီးအဲ့ဒီနောက်လိုက်တော့ဒါမကောင်းဘူးဒါကမကောင်းဘူးဒါကမကောင်းဘူးပဲပထမကောင်းနေတာကြောင့်ဖြစ်တာပဲဟင်အဲ့တော့မောဟတရားကြီးတဲ့ပုဂ္ဂိုလ်ကဒီနေရာကျရင်မြင်နေတဲ့ဒါမဟုတ်ဘူးဆိုရင်တုပ်ကိုယ်ကမဟုတ်ဘူးလည်းမသိဘူးဟုတ်တယ်လည်းမသိဘူးအဲ့တော့ကြားတာကကြားတာပဲသူကြည့်တာကတနေရာရှိနေမှာပဲဒီကနေ့လည်းချုပ်ွက်တဲ့တော့ကြားတာပဲကိုယ်လည်းတနေရာရှိနေမှာပဲအဲ့တော့ဘယ်လိုလုပ်ကြတော့မလို့တရားမှမမသိတာအဲ့တော့တရားကြဘူးကမခဲရင်ပါဘူးအဲ့တရားမှမသိတာတော့ခဲရင်လေညာဟုတ်ဗျာတရားကတော့ပရမတ္ထဘာဝပြနေတာဗျာဒီမှမမြင်ဘူးလားသိမှမသိတာဟုတ်ကြလားဗျာဘောဟတေကလည်းအဲ့ဒီတိုင်းပဲဟုတ်ဗျာအဲ့သရဘေးကြတော့လေငါတရားချုပ်ခဲတယ်မှသိတဲ့ကောင်းညာဒီကံချမ်းသာလိုက်ဟာဟုတ်ဗျာခရတရားတော်နဲ့ဒီတရားသမားတိချိကိုလိုက်ချင်တာနဲ့ပုတ်ဟင်ဘောင်းမကြီးတော်တင်ကြလိုက်ချင်ပြီဆိုပဲဒါပြီလားဟင်တော့တဲ့ဟုတ်ပါလားဒီကံဖျားတရားတော်နဲ့အဲ့ဒါနဲ့ညောနေဟင်တရားလည်းလေတော့ကွာဓာမီတောင်းတော့လူကြီးရောက်တော့ဓာနဲ့ပြီးနေတာဟုတ်ကြလားဗျာဝိတ္တအကောင်းတဲ့ပုဂ္ဂိုလ်ကြောင့်ဒီညာပါဖြစ်တာတော့ဒီလိုတော့ဖြစ်နေတယ်ဘုံလိုတော့မဖြစ်နိုင်ဘူးလားဟုတ်ဗျာကြည့်တို့တရားတော်ခေါ်လိုက်တယ်ဆိုတော့သူခေါ်တာတော့ဒီလိုဒီလိုဆိုတော့ဘုံလိုဘုံလိုများဖြစ်နေပြီလားဟုတ်ပြီဟုတ်ရသေးနေတာဟင်ဟင်သူကဟောတော့လက်တွေ့နဲ့ချပါလားအမှန်နဲ့ချတယ်မောမေကိတာကိုတတိကဓာတ်ပေါ်တဲ့သူဖယ်ဖို့ပါလိမ့်မယ်မတ်တာမှသူခေါ်တာသိပြီးမသိဘူးမဟုတ်ဗျာဒီမှန်တရားတွေကမှန်လားမမှန်လားသိလားမနေနဲ့ဒီမှာဒီမှာတမမာကောတတိယအချိန်ကြောင့်ပေါ်ပြီးတော့မာရောတတိယလည်းပြည်ပြီးတော့မာနာရောတတိယပေါ်ထုတ်သွားမှာဒါလည်းဒုက္ခနာတနာပြောတာလေဟုတ်တယ်ဝိကျအာကောင်းတဲ့ပုဂ္ဂိုလ်ကတော့တွေးနေတာနဲ့သွားပြီတွေးနေမြောက်တော့ဟုတ်ကြလားဗျာ
ပြီးတော့ပညာသာကောင်းတဲ့ပုဂ္ဂိုလ်ကခွဲခြားသိကြတဲ့ပညာနော်ထိုးထွင်းပညာတော့ရမှာမဟုတ်ဘူးအဲ့အဲ့တခုတွေ့ရင်ဒါဒီလိုဆိုရင်ဟိုလိုဝတ်ဖြစ်နိုင်နေတယ်ဒီလိုတွေ့ရင်ခြေမှာပယ်လို့ရှိရမှာတော့မဟုတ်ပဲတို့ကျင်မာဒါဒီဘုရားတွေရှင်မာမောက္ခလာမှာရှင်မာမောက္ခလာတော့ဘုရားတိုင်းကခိုင်းတဲ့တိုင်းလို့သာပြီးတော့တို့ဘာတင်လဲကွာလာတန်းကျဲတော့ပြီးတာပဲရှင်မာဒါဒီဘုရားကျတော့ဒီလိုလည်းရနိုင်တယ်ဟိုလိုလည်းရနိုင်တယ်ဟိုလိုလည်းရနိုင်တယ်လေကြပါကြရပါမယ်ရှင်မာမောက္ခလာတော့ကြပါကြမှာရတယ်ဟင်အဲ့ဒါပညာကြီးတော့ကြီးတယ်ဘုရားပညာတော်တာမဟုတ်ဘူးဟင်အဲ့တော့ဒီတရား၆ပါးတို့ရှိနေတဲ့ခြင်းလေဟင်အနည်းငယ်ကတော့ဥမာကခုလည်းရှိတတ်တယ်သုံးခုလည်းရှိတတ်တယ်လေးခုလည်းရှိတတ်တယ်ပုဂ္ဂလာတွေဘောင်းကဘောင်းသက်သက်ကလာကြတာဟုတ်ကဲ့တရားတစ်ခုနဲ့ဒီကြောင်းလဲတော့မဟုတ်ဘူးအားကောင်းဆုံးရှိတာပြီးအလကားသူဘာလို့ကနောက်ကလိုက်နေတာလဲရှိတယ်ပြီးတော့နှစ်ခုပြန်သွားနေတာလဲရှိတတ်တယ်တရားတွေလေအဲ့တော့ဘယ်တရားပြည့်ရှိခြင်းယောဂီတို့တော်တော်ဟောရှင်းမှမပါနဲ့တရားကြပါပြောပြောမယုံမှနဲ့ဝါဒနာကိုပြေလိုက်တော့မှငင်းကိုပြေလိုက်တော့မှအမှန်နဲ့ကြော်သွားတော့မှပုဂ္ဂလာပြဲဒီအမှန်နဲ့ကြော်သွားတော့သူဘာပြောပြောဖြစ်ပျက်ကိုရှုလားသာမင်းနဲ့ရှုခွင့်နဲ့မှသိတယ်ရှုခွင့်နဲ့အမှန်ဒီလိုနေနေရတာကနေသူရင်းနဲ့ပညာတိတ်သွားအောင်ပါဗျာဒီဒေါသကနေသူရင်းနဲ့ပညာတိတ်သွားအောင်ပါဗျာမောဟကနေသူရင်းနဲ့ပညာတိတ်သွားအောင်ပါဗျာသဒ္ဓါကလည်းထိုးထွင်းတဲ့ပညာသိသွားမှာဗျဝိတ္တကတော့ထိုးထွင်းတဲ့ပညာသိသွားမှာဗျပညာကတော့ထိုးထွင်းတဲ့ပညာပြည့်ဗုဒ္ဓသိသိသွားမှာတက်တာတောင်းအောင်ပါဗျဒီတတိလေးနဲ့လည်းသင်တယ်သဘောပေါက်ကြပါလားဟင်ပေါက်ကြပါလားဟင်ယောဂီတို့ကပေါ်ရဲ့ဘုရင်တောင်းတော်ချုပ်ပူရမလားဖောင်းလဲပူရကျောက်ထူတော့ကဘုရားလေဘောင်းတော်ကျောက်ကလည်းသူဘောင်းတော်ကျောက်ဝင်ပြီသူဘောင်းတော်ကျောက်ကဟိုလူမှန်းပြီးတော့တက်ချူလေးတင်တယ်ဘုရားပြီးတော့အပေါ်မှာသူတွေ့လာတာငယ်လေးနေရာဒီမှာလာချမ်းကြီးကိုဝင်နေလို့ကကလေးတို့ကဘုရားလာချမ်းကြီးလို့တင်တယ်ဘုရားလာချမ်းကြီးနဲ့ပုဂ္ဂလာကဒီတက်ချူလေးနဲ့အဲမြင်းချမ်းနဲ့တော့ဘောင်းတော်ကျောက်ကပဲသိပုဂ္ဂလာကဒီအင်္ဂါပါရအဘောကုန်လဲရတယ်နော်ဘောင်းတော်ကျောက်မှာဝတ်ဖို့မရှိဘူးဟုတ်ကြအဖေဆောင်နေဝင်တော့အဲ့တော့ဖိုးလို့ဘယ်ဝင်ဝင်ချင်တော့ဘယ်တော့လဲရမှာလဲဟင်ဘောင်းတော်ကျောက်ကတော့အခုလဲကြဘောင်းတော်ကျောက်ကလည်းဒီလိုဖြစ်ပါတယ်ဟုတ်ကဲ့ဟေးအခုကျန်တဲ့လူမာတဲ့ကြရအောင်ပုံပြလေဘုစိတ်ထားယူတယ်တို့ဘယ်လိုတပီးရပါယူမှာတော့ဟင်ဘာယူလို့စိတ်ထားယူပုံပြဖို့ယူဟင်ဆိုဘယ်ယူဘာဆိုဆိုပါလေအယူရတူရဲပတာဦးရရေလေးမှသာကျောင်းမထရတယ်ဦးမေးပြဆောင်းနေတာကိုပုံပြတဲ့ကိုနေလို့ရတယ်ဘယ်အယူချင်းဆုံးဟင်ဟင်ဆောင်ရကဘုဒ္ဓကိုလည်းပြည်ရတာပဲဆက်ပေါ်တော့ကဘုကိကိုဖောက်ဖို့ကြည့်တာဟင်ဟင်ဘာကြောင့်လဲလို့ထားရတာဘူးအဲ့တော့ယောဂီတို့ယောဂပါခဲ့တဲ့ဇယိုက်ကိုပြရတော့မလို့ခင်ဗျားတို့ပြေချူရတော့မှာဟင်ဇယိုက်ကြောင်းရမှာဗျဒီဇယိုက်ကြီးနဲ့ဒီတိုင်းသွားမယ်ဆိုရင်တော့ဘယ်လိုပြီးရမယ်လို့အဲ့ဒီဇယိုက်ကိုလည်းဘယ်လိုနိုင်လို့တပိဘင်းကိုဘယ်လိုနိုင်တော့တပိဝါဒနာဘုဟောတပိသူရက်လားသူရက်လားဟင်ကျောင်းလူကလည်းကြောင်းလို့လည်းရအောင်သူကြောင်းပေးလို့လည်းမရအောင်ဘုရားကြီးတော်တဲ့မိထုံသက်သာဆိုလို့လည်းမရအောင်ရလာတော့တတိပဲရှုရှုဘယ်နဲ့မှသိတဲ့အောင်ဘယ်နေရာဖြစ်ဖြစ်သူမဝင်ရင်ကိုယ်ရင်ဥထားလိုက်ဟင်သူအတွင်းမဟုတ်ဘာလို့ဒီတိတ်မဝင်ရင်ကိုယ်ရင်ဥထားလိုက်မခံရင်တိတ်မဝင်ရင်ကိုယ်ရင်ဥထားလိုက်ဒီလိုလားခိုင်မင်းကြီးတိတ်မဝင်ရင်ကိုယ်ရင်ဥထားလိုက်ဒီလိုလားဗျဟင်ဟင်ခုနကတည်းကယုံကြည်တဲ့ကလေးမဝင်ခင်ကိုယ်ရင်ဥထားလိုက်အဲယုံကြည်တဲ့ကကိုယ်နဲ့ရောကိုယ်ကိုတက်သားလေးနဲ့လေဒါလေးကိုဘယ်လိုချနာတာပဲငယ်ညာနေနဲ့ပုတ်ကြလားဗျဟင်အဲတရားသိမဝင်ခင်ယုံကြည်သိမဝင်ခင်တတိကဝင်ထားသမှာဟင်ပြီးတော့ဝိတ္တဆိုတဲ့အတွင်းအကြမဝင်ခင်ဝင်ထားလိုက်တာတတိကပုတ်ကြလားဗျပြီးတော့ဗလိုင်းခွေချောင်းသိချာနာတင်တယ်ဟင်ဟင်
တကယ်ကိုအခုပြီးပြီးပြီးနေတဲ့ဟိုအတွေ့အကြုံပညာလေးနဲ့လေဘုံသူဒပညာလေးနဲ့လေအဲ့ဒါမဝင်ခင်တတိနဲ့တခါလေရှုဖို့ကတခါလေချိန်ဖို့ယူထားတာသင်ပြလေးတနေရာကိုနေဦးလာဦးလို့ပဲလေနေရင်းနဲ့မသိတာဦးကြအောင်ပါဘူးအဲ့တော့စိတ်ကလေးဆိုရဲသင်ပြလေးရတခုတည်းမဟုတ်လားစိတ်ကတစိတ်ကျော်ဦးကအဲ့တော့ဒီကမသိတာဦးနေဟိုအစွဲတိတ်ကဘုံမဝင်နေလေဟင်တင်ကြီးပြားဤသတိခေါ်တာတင်တယ်တရားပြောကူတယ်နော်။ဝါဒနာလည်းသူလည်းမဟုတ်ဘူးလား။အဲ့တော့ဒီစိတ်ဒီဥတော်ပြားလေးတစ်ချက်ကိုမောပိကတော့ဥနေရင်ဘုရားကလည်းရမရဘူးလေ။တို့ယောဂီတို့မနဲ့ကလည်းရှောက်သွားတာပါပါတယ်။အကျိုးလေးကမဝင်တာတော့ဘုနာပတ်ချာတဲ့တောက်နေလို့။ဟင်။ဘုရားဒီမိကြီးတို့ကလည်းဆိုင်တော့ကို။ဟင်။ဘုမတိတို့ရင်သူထိုင်တော့မှာဟုတ်။သူချာပေါ်တော့မှာဟုတ်။ဟင်။အဲ့တော့ဒီအမတိကသူ့ဝတ်တယ်မှနေတယ်။အဲ့တော့ဘုဘာလို့အသွေးစိတ်ကလေးကဘေးရကုန်ကြ။မနေ့ကလည်းယုံကြည်ချောက်သွားပါဟင်အဲ့ဒီမှာစိတ်ဓာတ်လေးအသိဓာတ်လေးတစ်ခုထဲမှာဒီမှတ်ထားတဲ့နဲ့အစွဲလေးနဲ့တင်ဟင်မှတ်ထားတဲ့နဲ့အစွဲလေးနဲ့သူတို့လူကြတာကွအဲ့တော့တို့ဒီအမှတ်ကလေးသာရှိနေလို့ရှိရင်ဘယ်လိုလုပ်냐ကိုယ်ကကအစွဲပြီးကအစွဲတော့ဝုံဝုံလားဗျအဲ့ဒါလေးနဲ့ကြောင်းရမယ်ဗျခင်ဗျားတို့ဒီဉာဏ်မှာဟိုတို့ကဉာဏ်တရားဝါဒနာမှာပညာဗုဒ္ဓတရားတို့သုတိပါထိုးထွင်းသီလာတင်တယ်ဒီယုံနာနှပါကွဲဖို့ရတော့တရုတ်ကွဲလို့ရတာလားရှုခွက်သေးတာထုတ်ထင်ကြည့်ရမှာလေဟိရှုခွက်သေးတာထုတ်ထင်ကြည့်ရမှာဗျာထုတ်ထင်ပြီးနေကြည့်ရပါဗျာဟိဒီယုံနာနှပါတို့ရဲ့ကြာလာခြင်းသူပြုဖို့လေကျုံနဲ့ကျက်ကောင်းလေကျက်ကောင်းနဲ့ကျက်ဥလေအဲယုံနာနှပါတို့ရဲ့ကြာလာခြင်းသူပြုဖို့လေရှုခွက်သေးတာကြည့်ရမှာအဲ့ဒီလည်းယုတ်တာငါကဒီလိုခြင်းသူပြုတယ်မင်းကဒီလိုကျေးဇူးပြုနိုင်ငံလုံးမင်းကဒီလိုကျေးဇူးပြုလို့ရှိရင်ငါကဒီလိုကျေးဇူးပြုကိုလာပြနိုင်မှာမတင်လက်ပေးချကြည့်ဟင်ရှင်မမိုလီကြီးမှတ်တဲ့ဒီသိတဲ့ကလေးတခါလေအလုံးလုံးပုံလေဖျက်ပြမိုလီတော့မသိတဲ့ကလေးအလုံးလုံးပုံဟင်တော့ဖျက်ပြမိုလီရဲ့ရှိမှသိတဲ့ကလေးကကျူလုံးလုံးပုံကမင်းလေးရတာပဲဒါနာမြင်ရတာကပရမတ်ပါအဲ့ဗျာနာကျေးဇူးပြုတဲ့သူမင်းကဒါငါ့ကိုကူညီမှာဒီလိုကူညီနဲ့ဒီလိုလာနိုင်မှာမတင်လေဟုတ်ကဲ့ပါဗျာအဲ့တော့ဒီညာပင်လေးကိုထိုးထွင်းကြည့်ဆိုတာကခုနပြောတဲ့ကိုယ်မှာရှိနေတဲ့အဲ့ဒီငြိစေရိုက်ဝါဒနာ၆မျိုးပေါ်လေအထူးတုံမျိုးအောင်တုံမျိုးလားအဲ့တာဒီကိုဟောပေါ်လေတရားမှာမဟုတ်ဘူးတတိလေးနဲ့ငင်းချမ်းလို့ပြောပါလားဒါဘုရားပြိမဲ့နေတယ်လာခဲ့ဘသူဘယ်ကောင်လာလားသူတို့ငင်းချမ်းလို့တာပွားလိုက်တာတတိနဲ့လားဟင်အဲ့တော့ယောဂီတို့တာဝန်တတိပဲတင်တယ်ဟင်ယောဂီတို့ပြေးတာတတိတလုံးလာပြေးတာလားတို့ကတတိတလုံးပြေးတာဒီတတိတလုံးကအတုံးချသွားမှာမညတရားအကြောင်းရှိဘူးအေးကေနာကြဘူး